အလိညာတွေနဲ့အနိုင်ရလိုက်တာထက်အမှန်တရားနဲ့အရှုံးပေးလိုက်တာကပိုပြီးမြင့်မြတ်ပါတယ်ကိုယ့်ရဲ့မျက်လုံးနဲ့မမြင်တဲ့အရာကိုကိုယ့်ရဲ့ပါးစပ်နဲ့ဖန်တီးပြီးမပြောလိုက်ပါတယ်သူရောကိုယ်ပါအနေနဲ့သိပ်များလို့ပါဆိုးတဲ့အခြေအနေတွေကိုသိမခံနိုင်ရင်ကောင်းတာတွေကိုမြင်ခွင့်ရမှာမဟုတ်ဘူးစကားလုံးတွေအပေါ်မှာဉာဏ်ပညာရှိတာထက်လုပ်ရက်တွေအပေါ်မှာဉာဏ်ပညာရှိတာကပိုပြီးအကျိုးရှိတယ်ကိုလွတ်ပေးလိုက်တဲ့ငှက်တွေကပြန်ဖမ်းမိကောင်းဖမ်းမိနိုင်ပေမဲ့ကိုပြောလိုက်တဲ့စကားလုံးတွေကတော့ဘယ်တော့မှပြန်ပြင်လို့ရမှာမဟုတ်တော့ဘူးဒီတော့စကားလုံးတွေမှာယူဆိုင်ပြီးပြောပါချိုလုံးရင်လဲဝါစားတာကိုခံရလိမ့်မယ်ခါလုံးပြန်ရင်လဲထွေးထုတ်တာကိုခံရလိမ့်မယ်ဘယ်ရမစိုးအလဲအလက်ပဲကောင်းပါတယ်မကောင်းတဲ့စိတ်ထားရှိသူတယောက်အတွက်အကုသိုလ်ဆိုတာချိုမြိန်နေမှာပဲဖြစ်တယ်ကောင်းတဲ့